အားလုံးပဲမင်္ဂလာပါအဲ့တော့ကျွန်တော်တို့ A-Tag နဲ့ပတ်သက်တဲ့ CSS လေးတွေเนาะ A-Tag ရဲ့အကြောင်းလေးတွေရင် video lecture နှစ်ခုလောက်ပြောခဲ့ပြီးသွားပြီပေါ့เนาะအဲ့တော့ကျွန်တော်တို့ A-Tag က6မျိုးရှိတယ်ဆိုတဲ့အကြောင်းလေးသိပြီးသွားပြီเนาะအဲ့တော့နောက်တစ်ခုကကျတော့ A-Tag ရဲ့ state ပေါ့เนาะအဲ့တော့ A-Tag ရဲ့ state တွေကိုပြောပါဆိုလို့ရှိရင် link ရဲ့ visitor ရဲ့ hover ရဲ့ active ရဲ့ focus ရဲ့ဒီလိုရှိတာပေါ့เนาะအဲ့တော့အဲ့ထဲမှာကျွန်တော်တို့ကအသုံးအများဆုံးကတော့ hover ပေါ့เนาะ hover သုံးတယ်ကျန်တဲ့ဟာတွေကတိတ်မသုံးဘူးเนาะနောက်ပြီးတဲ့အခါကျတော့ကျွန်တော်တို့ကသူနဲ့ပတ်သက်တဲ့ CSS ဆိုရင် line တာထားတာဖြောက်ခြင်း text decoration none တို့เนาะနောက်တစ်ခုက A-Tag ရဲ့သဘောတရားက display inline နေရာယူတာဖြစ်တဲ့အတွက်အဲ့ကောင်ပြောင်းရင် display inline plot တို့เนาะသုံးတယ်နောက်တစ်ခု hover ထောက်ခြင်း hover ကိုသုံးတယ်နောက်တစ်ခု cursor ပုံလေးပြောင်းရင် cursor ဆိုရဲproperties ကိုသုံးတယ်နောက်တစ်ခုကကျတော့ဇက်တောက်မဟုတ်ဘဲနဲ့ smooth ဖြစ်ဖြစ်လေးရွေးခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့က transition ဆိုတာကိုသုံးတယ်เนาะโอเคနမူနာလေးသွားဆန်းကြည့်ပါမယ်ကဲအဲ့တော့ထုံးစံအတိုင်းကျွန်တော်တို့ lecture အသစ်ပေါ့နော်အဲ့တော့ lecture အသစ် create လုပ်မယ်ဆိုတော့လွတ်တဲ့နေရာမှာတစ်ချက်နှိပ်မယ် lecture 21ပေါ့နော်အဲ့တော့ဘာအကြောင်းလဲဆိုရင် A-Tag အကြောင်းပဲနော်အဲ့တော့ကျွန်တော်တို့ကအဲ့ထဲမှာ index.html ရဲ့နောက်တစ်ခုကကျတော့ style.css နော်အဲ့တော့ index.html နဲ့မှာထုံးစံအတိုင်း HTML ရေးပါမယ် HTML ရေးပြီးတော့မှ CSS နဲ့ link ချိန်မယ်ဆိုတော့ link CSS style.css နဲ့ link ချိန်လိုက်မယ်ချိန်လိုက်ပြီးသွားလို့ရှိရင်ထုံးစံအတိုင်း container တစ်ခုထားလိုက်မယ်เนาะအဲ့တော့ container တစ်ခုထားလိုက်မယ်အဲ့တော့အဲ့ဒီ container လေးကိုအရင်အလုပ်လုပ်မယ်အဲ့တော့ဘေးမှာနေရာတွေခြားနေမှာဆိုတဲ့အတွက်မခြားခိုင်းရင်မခြားနဲ့လို့ပြောချင်တော့ margin 0ပေါ့เนาะ margin 0 container မှာဆိုလို့ရှိရင် div သည် width ကို 100% ယူပြီးသားเนาะအဲ့တော့ကျွန်တော်တို့က height လေးကိုပဲကိုယူခြင်းတော့ပြောရမှာအဲ့တော့ကျွန်တော်တို့က height ရှိတယ် min height ရှိတယ် max height ရှိတယ် height ဆိုရင်တော့အတိအကျလောက်ဖြစ်ရမယ် min height ဆိုရင်တော့အနည်းဆုံးဒီလောက်ထက်ပို့လို့ရတယ်ပေါ့နော် max height ဆိုရင်တော့ဒါအကြီးဆုံးပဲเนาะဒီထက်ငယ်လို့ရတယ်ဒီထက်တော့ကြီးလို့မရဘူးဒီလိုရှိတာပေါ့နော်အဲ့တော့ကျွန်မဒီမှာဒီကောင်ကိုဘာလုပ်လိုက်မလဲဆိုတော့ min height ထားလိုက်မယ် min height ဒီ screen နဲ့အပြည့်ဆိုတော့ 100vh ပေါ့နော် 100vh လေးထားလိုက်မယ်အဲ့တော့သူ့ကိုထင်သာမြင်သာရှိအောင် background color ပေါ့နော် background color darkပြီးရင်ပြန်ဖြတ်မယ်เนาะဒီ red လေးကမြင်သာအောင်ထားကြည့်တာပေါ့เนาะမြင်သာအောင်ထားကြည့်တာဆိုတော့ကျွန်တော်တို့ဒီကောင်လေးကိုသွား run ပါမယ် index.html เนาะ index.html ကိုသွား run လိုက်လို့ရှင်ဒီလိုအနီအောင်နဲ့ဖြစ်သွားပြီเนาะအဲ့တော့အဲ့ဒီဥစ္စာလေးကိုကျွန်မအယောင်လေးသွားပြောင်းမယ်เนาะဒီအယောင်လေးထားကြည့်လိုက်မယ်ဒီအယောင်လေးထားကြည့်လိုက်မယ်ဆိုတော့ကျွန်တော်တို့ဒီလိုအယောင်လေးဖြစ်သွားပါဗောနော်ဒီလိုအယောင်လေးအယောင်ကြီးကအရန်တောက်နေသလိုပဲကျွန်မမျက်စိထဲမှာနည်းနည်းလေးမှိုင်းလိုက်မယ်နော်ဒီအယောင်လေးထားလိုက်မယ်ဒီအယောင်လေးထားပြီးတော့မှကျွန်မကဘာလုပ်ချင်တာလဲဆိုတော့link လေးတွေထည့်မှာအဲ့တော့ link ဆိုရင်ကျမတို့သိတဲ့အတိုင်းပဲ navigation ထဲမှာရေးတယ်เนาะအဲ့တော့ navigation ရဲ့နာမည်ကိုlinks ပေါ့เนาะ link လို့ပေးလိုက်တယ် id ကိုเนาะအဲ့တော့အဲ့ထဲမှာ href နဲ့เนาะဘယ်သူချိန်ရမယ်မသိဘူးဘယ်သူချိန်ရမယ်မသိတော့ hash လေးပဲခဏထည့်ထားအောင်မယ် hash လေးပဲခဏထည့်ထားအောင်မယ် hash လေးပဲခဏထည့်ထားပြီးတော့ဒီမှာပေါ်ကျင်တာက home ပေါ့เนาะ home ရဲ့နောက်တစ်ခုပေါ်ကျင်တာကဆိုကြပါစို့ course ရယ်နောက်တစ်ခုပေါ်ကျင်တာက lecture ပေါ့နော် lecture နောက်တစ်ခုပေါ်ကျင်တာကဆိုကြပါစို့ contact us ပေါ့နော်အဲ့တော့ဒီသုံးခုလေးပေါ်ကျင်တာအဲ့တော့ဒီသုံးခုလေးပေါ်ကျင်တော့အဲ့သုံးဒီဘဲမှာပေါ်မှာလဲအပေါ်ထိပ်မှာတက်ပေါ်နေဒီမှာဒီနေရာမှာတက်ပေါ်နေအယောင်ကနောက်ကအယောင်ကအရန်ရှင်းတော့မြင်ရမှာမဟုတ်ဘူးเนาะဒီမှာတက်ပေါ်နေတယ်အဲ့တော့ကျမတို့ကအလေကောင်ရောက်ချင်တယ်အလေကောင်ရောက်ချင်တာခဏထားအောင်เนาะဟိုကျမတို့ခုနထားခဲ့တဲ့ hash links ရဲ့အောက်မှာရှိတဲ့ A-Tag တွေကို text decoration none လောက်လိုက်မယ်
စလုံးရောင် white လုပ်လိုက်မယ်နောက်တစ်ခုကကျတော့ font size ကိုကျွန်မ 2.5 rem လောက်ထားကြည့်လိုက်မယ်အဲ့ဒါဆိုလို့ရှိရင်ဘယ်လိုလေးဖြစ်သွားမလဲဆိုတော့ဒီထိတ်လေးမှာဒီလိုလေးပေါ်နေမှာနော်အဲ့တော့အဲ့ဒီထိတ်လေးမှာအဲ့လိုလေးပေါ်နေတဲ့အခါကျတော့ကျွန်မလေကောင်ရောက်ချင်တာအလေကောင်ရောက်ချင်တော့အဲ့ဒီ links လေးတွေဒီဘယ်ထဲမှာရှိလဲဆိုတော့ container ထဲမှာရှိတယ်အဲ့တော့ container ထဲမှာcontainer ကိုဘာသွားထားမလဲဆိုတော့ဒါကျွန်မရှေ့ video lecture တွေမှာထက်ပြောခဲ့ပြီးသွားပါပြီ display flash เนาะအပေါ်အောက်လေကောင်ရောက်ချင်တယ်ဆိုရင် align item center ဘေးတိုက်လေကောင်ရောက်ချင်တယ်ဆိုရင် justify content center เนาะ justify content center အဲ့တော့ကျွန်တော်တို့ဒီမှာကြည့်လိုက်မယ်ဆိုရင်ဒီလိုလေးရောက်သွားတယ်ဒီလိုလေးရောက်သွားတော့ font size လေးရတော့မှနည်းနည်းလေးကြီးနေတယ်လို့ပဲဆိုတော့ 2.5 မထားဘဲနဲ့2လောက်ထားကြည့်လိုက်မယ်เนาะအဲ့ဆိုကျွန်တော်တို့ဒီထိရပါပြီအဲ့တော့တစ်ခုနဲ့တစ်ခုကိုနည်းနည်းလေးခြားကျင်တာပေါ့နော်နည်းနည်းစီခြားကျင်တော့ကျွန်တော်တို့က A တက်ကတည်တဲ့အတိုင်းပဲခြားလို့မရဘူးခြားကျင်တယ်ဆိုလို့ရှိရင်ဘာထားရမလဲ display inline block เนาะအဲ့တော့ပြီးတော့ padding အပေါ်အောက်က 0.5 rem ဆိုကြပါစို့ဘေးတိုက်က1 rem เนาะဒီလိုပုံစံမျိုးလေးထားလိုက်တယ်အဲ့ဒါဆိုရင်ဒီလိုမျိုးလေးနည်းနည်းလေးတစ်ခုနဲ့တစ်ခုနဲ့ခြားတဲ့ပုံစံဖြစ်သွားမယ်ခြားတဲ့ပုံစံနည်းတောင်နည်းနေတယ်လို့ပဲအဲ့တော့တစ်ခုနဲ့တစ်ခုနောက်တစ်ခုဒီလိုခြားလိုက်မယ် margin ပါထပ်ပြီးတော့အပေါ်အောက်က0 rem ဘေးတိုက်က1 rem เนาะအဲ့လိုလေးသွားခြားလိုက်တယ်ဆိုဒီလိုပုံစံမျိုးလေးဖြစ်သွားရင်เนาะဒီလိုပုံစံမျိုးလေးအဲ့တော့အဲ့လိုပုံစံမျိုးလေးဖြစ်သွားတော့ကျမကဒီပေါ် hover ထောက်လိုက်တာနဲ့အဝိုင်းလေးနှစ်ဝိုင်းပေါ်လာကျင်တာအဲ့တော့အဝိုင်းလေးနှစ်ဝိုင်းပေါ်လာကျင်တာဆိုတော့အဝိုင်းနှစ်ဝိုင်းဆိုတော့နှစ်ဝိုင်းထဲမှာဆိုတော့ before နဲ့ after နဲ့တင်အလုပ်ဖြစ်တယ်လေเนาะအဲ့တော့ကျမကဒီမှာလုပ်ကြည့်လိုက်မယ်အဲ့တော့ links ရဲ့အောက်က a tag ရဲ့ before ပေါ့เนาะ before เนาะ a tag ရဲ့ before မှာဆိုရင် content နဲ့ကိုဘာမှမထည့်ခြင်းဘူးเนาะဘာမှမပေါ်ခြင်းဘူးပေါ့เนาะနောက်တစ်ခုကကျတော့display inline block ဘာလို့ဆို width တွေ height တွေထားလို့ရအောင်လို့เนาะအဲ့တော့ width ကိုကျွန်မ60 pixel လောက်ထားလိုက်မယ် height ကိုလည်းเนาะ60 pixel လောက်ထားလိုက်မယ်နောက်တစ်ခု wine လေးပေါ်ကျင်တာ哦 wine လေးပေါ်ကျင်တော့border radius เนาะစဝိုင်းပုံစံပေါ်ကျင်တော့ 50% ပေါ့เนาะနောက်တစ်ခုကကျသူ့ရဲ့နောက်ခံ background color ကိုဒီအောင်လေးထားလိုက်မယ်အဝါဖြော်လေးပေါ့အဲ့ဒီအဝါဖြော်လေးကိုမှကျွန်မကဘာသွားပြောင်းမှလဲဆိုတော့ HSR နဲ့ထားလိုက်ရတယ် RGBA နဲ့ထားလိုက်ရတယ်အဲ့တော့ HSR နဲ့ထားမယ်ဆိုရင်လည်းဒီနောက်က HSLA ပြောင်းလိုက်မှာပေါ့နော်အဲ့တော့ HSLA ဒီလိုလေးလှုပ်လိုက်တယ်ဆိုရင်ကျွန်တော်တို့ဒီမှာသွားကြည့်မယ်ဆိုရင်ဒီလိုပုံစံမျိုးလေးဖြစ်သွားတယ်နော်ဒီလိုပုံစံမျိုးလေးနောက်ကအယောင်ကြီးရင်လွှမ်းကြည့်တော့တော်တော်ဖောက်နေတယ်နော်တော်တော်ဖောက်နေတယ်ဆိုတော့ဒီကောင်ကို7လောက်ထားကြည့်လိုက်မယ်7လောက်ထားကြည့်လိုက်လို့ရှင်ဒီလိုလေးတော့ဖြစ်သွားမှာကဲဟုတ်ပြီအဲ့တော့အဲ့ဒီကောင်လေးကိုနေရာညှိမယ်ဆိုကျွန်တော်တို့သိတဲ့အတိုင်း parent ကြီးကို parent ဒီသူ့ရဲ့ main ကြီးဖြစ်တဲ့ a tag ကိုသွားပြီးတော့မှ position relative ထားရတယ်သူ့ကိုသွားပြီးတော့မှ position absolute ပေါ့နော် position absolute ထားရတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီလိုပုံစံမျိုးလေးဖြစ်သွားမှာเนาะအဲ့တော့စလုံးအယောင်အဖြူကြီးနဲ့ကြာမလှဘူးအဖြူကြီးနဲ့ကြာမလှတော့ဒီကောင်ကို sky blue ဆိုရင်ရော sky blue ဆိုရင်ဆိုတော့မဆိုးဘူးထင်တယ်ဟုတ်ပြီအဲ့တော့ဒီကောင်လေးကိုနေရာရွှေ့မယ်ဆိုတော့ဒီမှာလေဒီကောင်ကြီးကကျွန်မဖြစ်စေချင်တာကဒီရှေ့ဆုံးစလုံးရဲ့ဒီနံလေးမှဖြစ်စေချင်တာအဲ့တော့သူ့ကိုအပေါ်နည်းနည်းတက်မယ်ဘယ်ဘက်နည်းနည်းရွှေ့မယ်เนาะအဲ့တော့အပေါ်နည်းနည်းတက်မယ်ဘယ်ဘက်နည်းနည်းရွှေ့မယ်ဆိုတော့ before ကို top အပေါ်တက်ချင်တာဆိုတော့ -10 pixel လောက်ထားကြည့်လိုက်မယ်ဘယ်ဘက်ကိုရောက်ချင်တာဆိုတော့ဘယ်ဘက်ကနေဟိုဘက်ကိုသွားမှာဆိုတော့ -10 pixel လောက်နော်10 pixel လောက်ထားကြည့်လိုက်မယ်အဲ့ဒါဆိုရင်ဒီလိုပုံစံမျိုးလေးတွေဖြစ်သွားတယ်နော်ဒီလိုပုံစံမျိုးလေးတွေဖြစ်သွားပြီဆိုတော့စလုံးကအရန်မှိန်သွားသလိုပဲနေအယောင်လေးနည်းနည်းလောက်ရှင်းကြည့်လိုက်မယ်နော် sky blue နေရာမှာဒီရောင်လောက်ထားကြည့်လိုက်မယ်ဆိုရင်
တိတ်မမြင်အောင်တိတ်မမြင်အောင်ဆိုတော့ဒီကောင်ကို 0.7 ကနေ 0.3 လောက်ထားကြည့်လိုက် 0.3 လောက်ထားကြည့်လိုက်မယ်ဆိုရင်ဟောမြင်ရပြီဒီလိုပုံစံမျိုးလေးဖြစ်သွားပြီเนาะအဲ့တော့ဒီလိုပုံစံမျိုးလေးဖြစ်သွားတော့နောက်ကရောင်နည်းနည်းလျှော့ရင်ကောင်းမလားသို့မဟုတ်ရှေ့ရရောင်ကိုဖြော့ရင်ကောင်းမလားဒီရောင်လေးဖြော့လိုက်မယ်ဒီရောင်လေးဖြော့လိုက်လို့ရှိရင်အနုနဲ့အရင်နဲ့ဆိုပုံမြင်ရတယ်ပေါ့နော်ဒီလိုပုံစံမျိုးလေးဖြစ်သွားတယ်အဲ့လိုပုံစံမျိုးလေးဖြစ်တော့ကျွန်မနောက်ထပ်အဝိုင်းတစ်ဝိုင်းထပ်ထည့်ခြင်းတာနော်နောက်ထပ်အဝိုင်းတစ်ဝိုင်းထပ်ထည့်ခြင်းတော့ဒီကောင်ကြီးကို copy ကူးလိုက်တယ်ဒီကောင်ကြီးကို copy ကူးလိုက်တယ်ဒီမှာလာထားတယ်ဒီမှာလာထားတော့တစ်ခုက before ဆိုတော့တစ်ခုက after လို့ထားလိုက်မယ်သူ့ကိုကျတော့ site ကလေးနည်းနည်းလေးကြီးယူလိုက်မယ်ဥမာ site ကလေးကို100လောက်ပေါ့နော်100လောက်ယူလိုက်မယ်100လောက်ယူလိုက်ပြီးတော့သူကအပေါ်နည်းနည်းတက်ရမှာဆိုတော့30လောက်တက်လိုက်မယ်နော်ဘယ်ဘက်ကနေကြတော့ तू ကဟိုဒီလိုမျိုးလေဒီအလုံးလေးရဲ့ဒီဘက်မှာပေါ်ကျင်တာဒီဘက်မှာပေါ်ကျင်တာဆိုတော့ तू ဒီဘက်ကိုတွန်းရမှာဆိုတော့အပေါင်းပေါ့နော်အပေါင်းကိုမှ30 pixel လောက်ထားလိုက်မယ်နော်30 pixel လောက်ထားလိုက်မယ်ဆိုရင်ဒီလိုပုံစံမျိုးလေးတွေဖြစ်သွားတယ်နော်ဒီလိုပုံစံမျိုးလေးတွေဖြစ်သွားတော့ဒီကောင်ကိုအရောင်ကိုဘာရောင်ထားရင်ကောင်းမလဲဆိုတော့ after လေးကိုအရောင်လေးကိုဒီရောင်လေးထားကြည့်လိုက်မယ်ဟွာပေါ့ရရနော်အဲ့တော့ကျွန်မအဲ့ဒီဟာလေးတွေကဆက်ဆချင်းမပေါ်ခြင်းဘူး mouse ထောက်မှပေါ်ခြင်းတာအဲ့တော့ဆက်ဆချင်းမပေါ်ခြင်းဘူးဆိုတော့ရှင်းလေးပါကျွန်တော်တို့ visibility เนาะ visibility ပထမဆက်ဆချင်းဘာသွားထိုင်မလဲဆိုတော့ hidden သွားထည့်မယ်အဲ့ဒီလိုပဲ after မှာလဲ visibility ကိုကျွန်တော်တို့ hidden သွားထည့်လိုက်မယ်เนาะ hidden သွားထည့်လိုက်မယ်အဲ့တော့ visibility ကို hidden ထည့်ပြီးပြီဆိုကြမှာကျွန်တော်တို့ပြမှာပေါ့เนาะပြဖို့ရအတွက်ဆိုလို့ရှိရင်visibility ကိုဟုတ်ပြီ hidden ပေါ့နော်အဲ့တော့ visibility ကို hidden လုပ်လိုက်မယ် hidden လုပ်လိုက်လို့ရှင်ဒီမှာမရှိတော့ကျွန်မ A ဘော်လေးကိုထောက်မှပေါ်လာစေချင်တာเนาะ A ဘော်ကိုထောက်မှဆိုတော့ A ဟုတ်တယ်เนาะ A ဘော်ကိုထောက်တာ hover လုပ်လိုက်တာနဲ့တပြိုင်နက်တည်း after the visible เนาะအဲ့ဒါဆိုရင်တော့ထောက်ကြည့်မယ်ပေါ်မလာသေးဘူးဆိုတော့ A ပေါ်လာပြီเนาะထောက်လိုက်တာနဲ့ပေါ်လာပြီအဲ့တော့နှလုံးစလုံးပေါ်လာစေချင်တာနှလုံးစလုံးပေါ်လာစေချင်တော့ဒီကောင်က after ကြီးပေါ့เนาะafter ကြီးဆိုတော့ကျွန်မနောက်ထပ် before အတွက်လည်းတစ်ခါရေးလိုက်မယ်เนาะ before အတွက်တစ်ခါရေးလိုက်မယ်အဲဆိုဘယ်လိုလေးဖြစ်သွားမလဲဆိုတော့ဒီလိုမျိုးလေးเนาะဒီလိုမျိုးလေးပေါ့เนาะအဲ့တော့အဲ့ဒါလေးကိုနည်းနည်းဖြည်းဖြည်းချင်းလေး smooth ဖြည်းဖြည်းလေးသွားကြတာပေါ့เนาะ smooth ဖြည်းဖြည်းလေးသွားကြတော့ကျွန်မဒီထဲကိုသွားပြီးတော့ ease in out ဆိုကြပါစို့1 second ပေါ့နော်အဲ့တော့ဒီကောင်မှာလဲ transition 1 second ဆိုတော့တမင်တကာကြာကြည့်တာเนาะအလုံးလုံးမလို့တီးအောင်လို့အဲ့တော့အလုံးလုံးတယ်တော်တော်နဲ့မပြောက်ဘူးဖြစ်နေတယ်အဲ့တော့ဒီကောင်ကိုကျွန်တော်တို့ 0.5 second လောက်ထားလိုက်မယ် 0.5 second လောက်ထားလိုက်မယ်ဆိုရင်ဒီမှာဒီလိုမျိုးလေးဖြစ်သွားเนาะအဲ့တော့နည်းနည်းလေးမြန်ကျင်တယ်ဆိုလို့ရှိရင်တော့ 0.5 ease in ဆိုရင်ရော0.5 တောင်နည်းနည်းများတယ်เนาะ0.5 တောင်ရှေ့အကောင်လေးရဲ့ရွေ့လာတဲ့ပုံစံမဖြစ်တော့ဘူးအဲ့တော့ 0.3 လောက်ထားကြည့်လိုက်မယ် 0.3 second လောက်ဆိုရင်
အဲ့တော့ transition မပါတာတောင်မှပိုလှနေတဲ့ပုံစံเนาะဒီကောင် control slash ပိတ်လိုက်မယ် control slash ပိတ်လိုက်ပါမယ်ပိတ်လိုက်မယ်ဆိုရင်ကျမတို့ဒီလိုမျိုးလေးကျမတို့သွားတဲ့ဟာကိုအဲ့ဒီအလုံးလေးကလိုက်လာတဲ့ပုံစံမျိုးလေးဖြစ်သွားပါဘောเนาะဒါမျိုးလေးပေါ့နော်ကဲကျေးဇူးတင်ပါတယ်ကျမတို့နောက်ဗီဒီယိုလဲချာမှာပဲတွေ့ကြပါဦးမယ်